ဒီတစ်ခေါက်မှာတော့ကျွန်တော်မိတ်ဆွေတကယ်ချင်းများကိုကျွန်တော်ဒီကွန်ပျူတာတွေက Mac software တွေကိုတွားရောက်ပြီးတော့ကြည့်မှာပေါ့နော်ဒါဆိုတော့ကျွန်တော်တို့လိုက်ခဲ့ပေးပါ Mac software ကိုကျွန်တော်ဒီ set box မှာကျွန်တော်ရိုက်ရှာလိုက်ပါမယ်ဒီမှာနော်ပြီးရင် open ကျွန်တော်ဖွင့်လိုက်ပါနော်ဟုတ်ပြီနော်ဒါဆိုတော့ကျွန်တော်ဒီစာမျက်နှာအနေထားနဲ့ကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်တို့ကဘာတွေ့ရမလဲဆိုရင်ဒီမှာကျွန်တော်တို့ဒီမှာset box မှာကျတော့ကျွန်တော်တို့တည်ကျင်တဲ့ကျွန်တော်တို့နေရာတွေကိုကျွန်တော်ရိုက်ပြီးမှရှာလို့ရမယ်ပြီးတဲ့ခါကျရင်ကျွန်တော်တို့ဒီမှာ direction ပေါ့နော် direction ရှိမယ် A point B point ဆိုပြီးမှကျွန်တော်တို့ဒီမှာကျွန်တော်တို့တွားတဲ့ဥမာကျွန်တော်တို့ဘယ်ကနေဘယ်ကိုတွားကျင်တယ်လဲဆိုရင်ကျွန်တော်ရိုက်ဒီမှာရှာမယ်ဒီမှာရက်ပြီးတော့ကျွန်တော်တို့ဒီမှာguess direction ကိုကျွန်တော်နှိပ်လိုက်ရင်ကျွန်တော်တို့ဒါတွေတွားလို့ရမယ်ကားနဲ့တွားမှလားလူလမ်းလျှောက်တွားမှလားဗောနော် direction တွေရှိမယ်နောက်တစ်ခုကကျွန်တော်တို့ဒီမှာ roads ပေါ့နော်ဒီdown လာမှာကျွန်တော်တို့ဒါ down ရောများလေးကိုနှိပ်လိုက်ရင်ကျွန်တော် area map တွေရှိမယ် road map တွေရှိမယ်ဗောနော် Terraface ပေါ့နော် Terraface တွေရှိမယ် camera ရှိမယ် street side ပေါ့နော် street side တွေရှိမယ် window inch show ပေါ့နော်ဒါတွေရှိမှာပဲဟုတ်ပြီနောက်နေရာလေးကိုစီစားခြင်းနဲ့စီထားတဲ့ခြင်းနဲ့ဆိုရင်ဒီမှာ star လေးကိုနှိပ်ပြီးမှကျွန်တော်တို့ဒီမှာနေရာလေးကိုစီလို့ရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီမှာရင်ကျွန်တော်တို့ဒီမှာခဲတံပုံလေးနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာ color ပေါ့နော်ကျွန်တော် site တွေရွေးတဲ့ခါကျရင်ကျွန်တော်ဒီမိဘုံမှာကျွန်တော်ရေးဆွဲပြီးတော့အသုံးပြုတဲ့ခါကျရင်ဒီမှာ site တွေရှိမယ်ပြီးရင် color တွေရှိပါတော့ဒါတွေကျွန်တော်အသုံးပြုလို့ရမယ်နောက်တစ်ခုကကြတော့ဒီမှာပေးတဲ့ measure distance ပေါ့နော်ကျွန်တော်အကွာအဝေးတွေကျွန်တော်တိုင်းလို့ရမယ်နောက်တစ်ခုကကြတော့ကျွန်တော်ဒီကောင်လေးကကြတော့ direction ပေါ့နော် direction တွေရှိမယ်ကျွန်တော်တို့ဒီကကြတော့ user all n ပေါ့နော်ကျွန်တော်တို့ဒီဆွဲထားတဲ့ဟာကိုကျွန်တော်ဖြည့်ချင်တယ်ဆိုရင်ကျွန်တော်ဒီကောင်လေးနှိပ်လိုက်ရင်ကျွန်တော်အားလုံးပြတ်သွားမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ပေးတံလေးပေါ့နော်ပေးတံပုံလေးနဲ့ကျွန်တော်နှိပ်လိုက်ရင်ဒီမှာပေးတံပုံလေးနဲ့ကိုကျွန်တော်တို့ဒီမှာဥပမာကျွန်တော်တို့လမ်းကြောင်းတွေပါတယ်အဖြောက်တိုင်းနေတယ်ဆိုရင်ကျွန်တော်ပေးတံလေးနဲ့ကျွန်တော်တို့ဆွဲပြီးမှတိုင်းလို့ရမှာပေါ့နော်နောက်တစ်ခုကကြတော့ဒီမှာကျွန်တော်တို့အကောင့်နဲ့ကျွန်တော်ဆိုင်ရင်ဝင်ထားလို့ဆိုင်ရင်ကျွန်တော်တို့ဝင်လို့ရမယ်ကျွန်တော်အကောင့်နဲ့အသုံးပြုလို့ရမယ်ဒီမှာနော်ဒါအကောင့်နဲ့အသုံးပြုလို့ရမယ်ဒီမှာတော့ set လေးတုံးဆက်ခါကြတော့ကျွန်တော်တို့ဒီမှာ Terraface ပေါ့နော် Terraface တွေရှိမယ် 3D city ဆိုတာကျွန်တော်ဒါလေးကိုနှိပ်လိုက်ကျွန်တော်တို့ 3D ပြတဲ့ 3D ပေးတဲ့မြို့တွေကိုကျွန်တော်ဒီမှာကြည့်လို့ရမှာဖြစ်ပါတယ်ပြီးရင် share နိုင်တယ်ကျွန်တော်တို့ပြီးရင်ကျွန်တော်ဒီမြေပုံကြီးကိုဒီ resolution နဲ့ကျွန်တော်ဒီပုံကိုကျွန်တော်တို့ print ထုတ်နိုင်တာပေါ့နော်ဒီအောက်မှာကြတော့ကျွန်တော်ဒီဒါကြတော့ကျွန်တော် compass ပေါ့နော်ကျွန်တော်မြောက် compass တွေရှိမယ်compass တွေရှိမယ်နောက်ဒီကောင်ကြတော့တိုက်တယ်ကျွန်တော်ဓာတ်မြေပုံအစောင်းနေပါတယ်ပေါ့နော်ပြီးတော့ကျွန်တော် location ကိုကျွန်တော်ပြတဲ့ခါကျရင်ကျွန်တော်ဒီမှာတုံးပြတယ်ပြီးရင် plus minus ပေါ့နော် plus minus ပုံအချင်းကျယ်တွေကိုကျွန်တော်တို့ဒီမှာစားလို့ရမှာဖြစ်ပါတယ်ဒီအချင်းကျယ်ကတော့ကျွန်တော်တို့ mouse ကျွန်တော်တို့ mouse ကကျွန်တော်တို့ mouse ကလေးနဲ့ကစားရင်လည်းကျွန်တော်တို့အချင်းကျယ်လေးနဲ့ကစားလို့ရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့နိုင်ငံကိုကျွန်တော်ရှာကြည့်လိုက်မယ်ဥပမာကျွန်တော်တို့ရှာမယ်ဆိုရင်ကျွန်တော်တို့ဥပမာမန္တလေးဆိုမှကျွန်တော်ရိုက်ရှာလိုက်မယ်မြန်မာလို့မရှာတော့ဘဲနဲ့မန္တလေးဆိုမှကျွန်တော်ဒါလိုက်တိုင်းရှာလိုက်မယ်တော့မန္တလေးဆိုမှရိုက်ရှာလိုက်ရင်ကျွန်တော်ဒီမှာကျွန်တော်ပေါ်ပြပေးနေအောင်တွေ့ရှိရအောင်ဖြစ်ပါတယ်ကျွန်တော်ဒါမန္တလေးပေါ့နော်နဲ့အသုံးပြုထားတာဖြစ်တယ်ကျွန်တော် area mesh ပေါ့နော် area mesh နဲ့အသုံးပြုခြင်းနဲ့ဆိုရင်ကျွန်တော် area map ကိုကျွန်တော်ရွေးလိုက်မှာပေါ့နော်ဒီထိတ်နဲ့ကျွန်တော်တို့ဒီထိတ်ကိုကျွန်တော်တိုင်းနေတာပေါ့နော်တိုင်းနေတာဖြစ်တဲ့အတွက်ကိုကျွန်တော်တို့ဒီမှာဒီပေတံလေးကိုကျွန်တော်နှိပ်ထားမယ်ပြီးတဲ့အခါကျရင်ဒီမှာ color တွေရွေးလို့ရမယ်နော်down လို့များလို့ကျွန်တော်နှိပ်လိုက်ရင်ကျွန်တော် color တွေရွေးလို့ရမယ်ပြီးရင် site တွေရွေးလို့ရပါပေါ့နော်ကျွန်တော်ပုံမှန်နေထားနေပဲကျွန်တော်ထားလိုက်မယ်
ခါကြတော့ကျွန်တော်ဒီတောက်ကနေဒီကနေကျွန်တော်ဆွဲပြီးမှအရှိကိုကျွန်တော်တိုက်ကြည့်မယ်ဟုတ်ပြီနော်ဒါဆိုတော့ကျွန်တော်ဒီမှာနော်ကျွန်တော် minus 1.6 မိုင်ပေါ့နော်ဒါလေးကိုကျွန်တော်တို့ဒီမှာမိုင်အနေနဲ့ကျွန်တော်ဖော်ပြပေးနေတာကိုကျွန်တော်တွေ့ရှိရမှာဖြစ်ပါတယ်နော်ဟုတ်ကဲ့အဖြောက်ချိတဲ့နေရာတိုင်းကျင်တယ်ဆိုရင်ကျွန်တော်ဒီနှိပ်လိုက်မယ်ကျွန်တော်တို့measure distance ကိုကျွန်တော်နှိပ်လိုက်မယ်နော် measure distance ကိုကျွန်တော်နှိပ်လိုက်မယ်ကျွန်တော်ဒီ color လေးနဲ့ကျွန်တော်ရွေးလိုက်မယ်ပြီးရင်ကျွန်တော်တို့အဖြောက်တိုင်းတဲ့လက်ကကျွန်တော်မငြိမ်နိုင်ဘူးပေါ့နော်ဒါကွေးဒီအဖြောက်ညကျွန်တော်တို့တိုင်းကြည့်ရင်ဒီမှာကွေးနေရာကောက်တဲ့နေရာကောက်ဖြစ်နေမှာပါနော်ဟုတ်ပြီဒါဆိုတော့ကျွန်တော်အဖြောက်တိုင်းကိုကျွန်တော်တိုင်းကျင်တယ်ဆိုရင်ကျွန်တော်တို့ဒါလေးကျွန်တော်ပြန်ဖြတ်လိုက်မယ်ဒီကောင်နော် ESA ကိုနှိပ်ပြီးမှကျွန်တော်တို့ဒီမှာဒါလေးကိုနှိပ်ဖြတ်လိုက်မယ်ရတယ်ပြီးတဲ့အခါကျဒီမှာပေတံပုံလေးနဲ့ပေါ့နော်ကျွန်တော်အဖြောက်တိုင်းကျင်တယ်ဆိုပေတံပုံလေးဒါလေးပေတံပုံလေးနှိပ်လိုက်ရင်ကျွန်တော်ပေတံပုံလေးပေါ်လာပါပေါ့နော်ပေတံပုံလေးပေါ်လာတယ်ဆိုရင်ဒီပေတံမှာကျွန်တော်တို့ mouse ကလေးထားပြီးမှကျွန်တော်တို့ဘိန်းလုံးလေးကိုကျွန်တော်တို့ဆွဲပြီးမှကစားလိုက်ပါပေါ့နော်ဆွဲမှကစားရရင်ကျွန်တော်တို့ဒီမှာဒီအဖြောက်နဲ့ဒီမှာကျွန်တော်တို့တိုင်းကျင်တယ်ဆိုရင်ကျွန်တော်ဒီမှာထားပြီးရင်ကျွန်တော်တို့ဒီ measure distance ကိုကျွန်တော်နှိပ်လိုက်မယ်ပြီးတဲ့အခါကျရင်ကျွန်တော်ဒီကနေတိုင်းမှာဆွဲတိုင်းလိုက်မယ်ဒါဆိုတော့ကျွန်တော်ဒီပေတံကနေကျွန်တော်ဆွဲပြီးမှကျွန်တော်အဖြောက်တိုင်းကိုကျွန်တော်တို့တိကျကျွန်တော်ရရှိမှာပေါ့နော်ဒါပြီးရင်လိုချင်တဲ့နေရာရောက်ရင်ကျွန်တော်လွတ်လိုက်မယ်ဟုတ်ပြီနောက်တစ်ခုလည်းနောက်တစ်နားကိုလည်းကျွန်တော်ပြန်တိုင်းကြည့်မယ်နောက်တစ်နားပြန်တိုင်းမယ်ဆိုရင်ကျွန်တော်တို့ဒီဘိန်းလုံးလေးနဲ့ကျွန်တော်ရွှေ့လိုက်မယ်ဒီမှာတိတ်ဆောင်းနေပဲရတယ်ကိုလိုကျွန်တော်တို့ရွှေ့လို့ရမှာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်ဒီတောင်းနဲ့ဒီနောက်ကျွန်တော်ပတ်လဲကျွန်တော်ပြန်တိုင်းမှာပေါ့နော်ဒီ measure distance နှိပ်ထားမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ဒီကနေဆွဲလိုက်ဒါဆိုတော့ကျွန်တော်တို့ဒါလေးနဲ့ကျွန်တော်အညီကျွန်တော်တို့တိုင်းလို့ရမှာပေါ့နော်ပြီးရခါဒီအောက်ပိုင်းကိုကျွန်တော်တို့ပြန်တိုင်းကြည့်မှာပေါ့နော်ပြန်တိုင်းကြည့်မယ်ဆိုရင်ကျွန်တော် measure distance ကိုကျွန်တော်နှိပ်ထားမယ်ပြီးရခါကျရင်ကျွန်တော်ဆွဲလိုက်မှာပေါ့နော်ရောက်တော့ကိုလိုရဲ့နေရာရောက်တဲ့ခါကျရင်ကျွန်တော်လွတ်လိုက်မယ်ပြီးတော့ဒီမှာကျွန်တော်ပြန်တိုင်းလိုက်မယ်အမောက်ကလေးနဲ့ကျွန်တော်တို့ဒီပေတာမှာကျွန်တော်တို့ရွှေ့လိုက်ရပါကစားလိုက်ရပါနော်ကိုလိုချင်တဲ့အနေထားကိုရောက်ပြီဆိုရင်ကျွန်တော်တို့တိုင်းမှာထားလိုက်မှာပေါ့နော်ဒီအနေထားကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ measure distance ကိုနှိပ်ထားတာဖြစ်တယ်ပြီးရင်ဒီကနေပြန်ဆွဲမှာပေါ့နော်ဟုတ်ပြီနော်ဒီမှာကွာဝေးမိုင်နေပြီဒီမှာပေါ်ပြပေးနေတော့တွေ့ရှိရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီလမ်းမိုင်အကွာဝေးတွေကိုကျွန်တော်တို့တိုင်းတဲ့ခါကျရင်ကျွန်တော်မြေပေါ်မှာကျတော့အဖြောင့်တိုင်းဖြစ်တဲ့ခါကျရင်ကျွန်တော်လက်မငြိမ်ဘူးပေါ့နော်ဒီတိုင်းဆွဲတိုင်းလက်မငြိမ်ဘူးဒီပေတံလေးနဲ့ကျွန်တော်တိုင်းတဲ့ခါကျရင်တိတိကျကျကျွန်တော်တို့အကွာဝေးတွေကိုကျွန်တော်ရရှိမှာဖြစ်ပါတယ်တိုင်းလို့ရမှာပါနော်ကျွန်တော်ဒါလေးကိုပြန်ဖြတ်ချင်တယ်ဆိုရင်တော့ပေတံပုံဖြောက်ချင်တယ်ဆိုတော့ပေတံလေးကိုကျွန်တော်ပြန်နေလိုက်မယ်ပြီးတဲ့ခါကျရင်ကျွန်တော်တို့ဒီpizza ကိုနှိပ်ပြီးမှကျွန်တော်တို့ဒီမှာတထောင်ချင်းဖြတ်ချင်တယ်ဆိုရင် pizza ကိုနှိပ်လိုက်မယ်အလုပ်ဖြတ်ချင်တယ်ဆိုရင်ဒီမှာတောင်ရီတော်များလေးကိုနှိပ်ပြီးမှ pizza all in ကိုကျွန်တော်တို့နှိပ်လိုက်မှာဖြစ်ပါတယ်နှိပ်လိုက်ရင်ကျွန်တော်တို့ဒီမှာအားလုံးပြတ်တော့မှာပါနော်ဒါကြောင့်ကျွန်တော် measure distance ပေါ့နော်ဒီအကွာဝေးတွေတိုင်းတဲ့ခါကျရင်ကျွန်တော်တုံးပြလို့ရမှာပါနော်ဒီမှာနော်မြေပုံဆိုရင်လည်းကျွန်တော်တို့မှာ road mesh ရှိမယ်ကျွန်တော် area mesh ပေါ့နော် area mesh တွေတုံးပြလို့ရမှာဖြစ်တယ် data face တွေကျွန်တော်တို့တုံးပြလို့ရမယ်တခုက window in ကကြတော့ကျွန်တော်တို့ဒီမှာ windows in လို့ကြတော့ကျွန်တော်တို့ဒီမှာခုနကကျွန်တော်တို့ဒီဆွဲထားတာပေါ့နော်ဒီမြင်းချောင်းတွေကျွန်တော်တို့ဆွဲတိုင်းတဲ့အခါမျိုးတွေမှာကျွန်တော်တို့ဒီကောင်လေးshow ကျွန်တော် show မလုပ်ဘဲနဲ့ကျွန်တော် height ထားလို့လည်းရတယ်ဖြောက်ထားတာပေါ့နော်ကိုလိုတဲ့အခါမှာကြာမှကျွန်တော်တို့ဖွင့်ကြည့်လို့လည်းရမှာဖြစ်ပါတယ်မဖြတ်ဘဲနဲ့ပေါ့နော်ဒါလေးကိုကျွန်တော်တို့အသုံးပြုလို့ရမယ်share လို့ရမယ်ပြီးတဲ့အခါကျရင် print ပေါ့နော်ဒီပုံကိုကျွန်တော်တို့ print ထုတ်ချင်တယ်ဆို print ကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာ print ထုတ်ပြီးတော့
ဒီမှာနော် print ထုတ်ပြီးတော့ကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်စာရွက်လေးနဲ့ print အောက်ပြီးမှလို့ရမှာပါနော် setting ထဲမှာပါရှိလဲဆိုရင်ကျွန်တော်တို့ဒီမှာ online map ပေါ့နော် online map ရှိမယ် choice setting ထဲမှာ online map မှာကျွန်တော် choice map ပေါ့နော် choice map ကိုနှိပ်လိုက်ရင်ကျွန်တော်ဒီမြေပုံတွေကိုကျွန်တော် download ရမယ် Africa ရှိမယ် Asia ရှိမယ် Europe တို့ဘာလို့စတာတွေsite တွေထဲမှာရှိတဲ့ Asia ဆိုရင်လည်းဒီမှာရှိတဲ့နိုင်ငံတွေကိုကျွန်တော်တို့ download ရမှာဖြစ်ပါတယ်ဒီမှာ unit ကကြတော့ကျွန်တော်တို့yes mine ပေါ့နော်guide နဲ့ mine နဲ့ကျွန်တော်တို့ရွေးထားတာဖြစ်ပါတယ်ကျွန်တော်တို့ face mine လည်းရတယ်ကျွန်တော် yes mine လည်းရှိတဲ့ kilometer တွေ meter တွေ kilometer တွေလည်းကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်ကဲဒါဆိုတော့ကျွန်တော်မိတ်ဆွေလည်းများလဲကျွန်တော်တို့ဒီကွန်ပျူတာထဲမှာကျွန်တော်တို့ Mac software ကိုအသုံးပြုပြီးတော့ကိုလိုချင်တဲ့နေရာတွေကိုကြည့်ချင်တဲ့နေရာတွေကြည့်မလားပြီးတဲ့အခါကျရင်ကျွန်တော်တို့ဒီမှာ area map နဲ့ကြည့်လို့ရမယ်ကျွန်တော် road map နဲ့ကြည့်လို့ရမယ်ပြီးတဲ့အခါကျရင်ကျွန်တော် distance တွေအကွာအဝေးတွေတိုင်းကြည့်လို့ရမှာဖြစ်ပါတယ်အကွာအဝေးတွေကျွန်တော်တို့ distance အကွာအဝေးတိုင်းတဲ့နေရာမှာလည်းကျွန်တော်တို့ဒီလမ်းအဖြောက်နေဆိုရင်ကျွန်တော်လက်နဲ့အကွာအဝေးဆွဲတဲ့အခါကျရင်ညိမ့်မှာမဟုတ်ဘူးလေအဲ့ဒါကြောင့်ကျွန်တော်ပေတံလေးတွေအသုံးပြုပြီးတော့အကွာအဝေးတွေတိတိကျကျဆွဲကြည့်လို့ရမှာဖြစ်ပါတယ်ကျွန်တော်နဲ့အတူလိုက်ပြီးဒီထိလိုက်ပြီးတော့ကြည့်ပေးလို့အားလုံးကိုကျေးဇူးတင်ပါတယ်